အခုဗီဒီယိုမှာကျွန်တော်ပြောရမယ့် laptop နှစ်မျိုးကကျွန်တော်ဒေါ်လာ1000ဝန်းကျင်ဒေါ်လာ1000အောက် laptop ကိုရှာနေဆိုရင်ကိုကဗျာဒီဖုန်းချစ်တုံးထားတဲ့ laptop လည်းမလိုချင်ဘူးဆိုရင်တော်လေးကိုဗျာသဘောကျဖို့ကောင်းတဲ့ option တွေဖြစ်မှာတော့သိကြတယ်။အဲ့ဒါဘာ laptop တွေလဲဆိုရင် Asus ကနေပြီးတော့တင်မိတ်ဆက်ထားတဲ့ Vivo S14 2026 model ဒီကောင်မှာဗျာဘာထူးခြားသွားလဲဆိုရင်ဒီကောင်က Intel ရဲ့နောက်ဆုံးထွက်ထားတဲ့ Intel Core Ultra Series 3 Panther Lake processor တွေကိုသုံးမိထားတယ်။ဒီ Vivo S14 မှာဆိုရင် Panther Lake ဒီ Core Ultra 5ဒါမှမဟုတ် Core Ultra 7အနေနဲ့လာမယ်။ဒီ laptop ရဲ့ဈေးနှုန်းကဒေါ်လာ999ကနေစပြီးတော့ရောင်းရမယ်လို့ကျွန်တော်သိရတယ်။ဒီ laptop ကဘာထူးခြားသွားလဲဆိုရင်ခုနပြောလို့ဗျာဒီကောင်က Intel Core Ultra Series 3 processor ဖြစ်သွားတဲ့အတွက်ကြောင့်လုံးဝဗျာ performance ဘိုင်းတွေ battery life ဘိုင်းတွေမှာတော်ကြီးကိုဗျာရင်ထက်ဆိုင်အများကြီးပိုပြီးတော့ကောင်းလာတယ်။အဲ့ပြင်ဒီ Vivo S14 မှာဆိုရင်ဒီကောင်ရဲ့ display ကဒီ OLED display ကိုသုံးမိထားတယ်။ဆိုတော့ဒီကောင်ရဲ့ display quality ကလည်းဗျာတော်ကြီးကို quality ကောင်းတယ်။အဲ့ပြင်ကျွန်တော်သဘောကျတဲ့ချက်တစ်ခုကဒီ Vivo S14 မှာဒီကောင်ကပုံမှန် webcam မဟုတ်ဘဲနဲ့ Full HD IR camera ကိုသုံးမိထားတယ်။အဲ့ဒီဘက်ကကျွန်တော်ဒီ Windows Hello Face Unlock ကိုဒီ laptop မှာသုံးလို့ရတယ်။ပြောမယ်ဆိုရင်ဒီ budget laptop တွေမှာဒီ fingerprint တောင်မှတချို့ laptop တွေမထည့်ပေးတဲ့အချိန်မှာအခုလိုမျိုး Face Unlock ပါတာကတော့တကယ်ကိုအသုံးဝင်တယ်။ပြီးတော့ဒီ battery ဘက်မှာဆိုလည်းဒီကောင်70W battery ကိုသုံးပေးထားတယ်။ keyboard တွေပါရလည်းဗျာရတော်လေးကိုကောင်းတဲ့ backlit လည်းပါတယ်။ပြီးတော့ဒီကောင် trackpad ကဗျာတော်လေးကိုထူကြတယ်။ဘာလို့လဲဆိုတော့ trackpad side ကကြီးရဲ့ပြင်ကျွန်တော်ဒီ trackpad ဘေးပေါင်နေမှာဗျာကျွန်တော် gacha တွေကိုသုံးလို့ရတယ်။ screen brightness ကိုတိုးလျှော့လုပ်ချင်တာလားဒါမှမဟုတ်အတန်တိုးကျယ်လုပ်ချင်လားဒါတွေအကုန်လုံးဗျာဒီ trackpad gacha နေပြီးတော့သုံးလို့ရတယ်။ဆိုတော့ဒါတော့ဗျာ overall နဲ့ဆိုရင်ဒီ Vivo S14 ကတော်လေးကိုမဆိုးဘူးအဆင်ပြေတဲ့ laptop ထဲမှာပါတယ်ဒါပေမဲ့ကိုကဗျာဒီ Vivo S14 ထက်ပိုပြီးတော့ဗျာ big quality ကောင်းတဲ့ display ကောင်းတဲ့ laptop ကိုလိုချင်တယ်ဆိုရင်နောက်ထပ် Asus ရဲ့ZenBook S14 ကိုရွေးလို့ရတယ် S14 ဆိုတဲ့အတိုင်းဗျာဒီကောင်ကအရန်ကိုပါတယ်အရန်ပေါ့တယ်ပြီးတော့ဒီ big quality ဘက်မှာအရန်ကိုပိုကောင်းတယ်ဟိုကျွန်တော်ပြောလို့ပြောတာတော့မဟုတ်ဘူးဗျာ Vivo S14 နဲ့ ZenBook S14 ကိုရွေးတဲ့အချက်ထဲမှာအဓိကbig quality ရန်ကောင်းတာလည်းပါတယ်ဒီ display lid ကစဗျာဒီ Asus ရဲ့ signature Sierra Luminance ကိုသုံးပေးထားတယ်ကန်းကဗျာရန်ကို smooth ဖြစ်တယ်လက်ရလည်းလုံးဝမထင်ဘူးအကျန်းခံတယ်တကယ်ဗျာ laptop display lid တွေထဲမှာဒီကောင်ကအကောင်းဆုံးထဲမှာပါတယ်ပြီးတော့ပိုကောင်းတဲ့ချက်ကဒီကောင်ရဲ့ display ဒီကောင် display ရဗျာOLED display ကိုမှ 3K resolution ရမယ် 120Hz refresh rate ကို support လုပ်ပေးနိုင်တယ် brightness က1000 nit ကိုရမယ် touch screen လည်းဖြစ်တယ်ဆိုတော့ပြောမယ်ဆိုဗျာဒီAsus ZenBook S14 ရဲ့ display ကလုံးဝကို laptop လုံးနေနဲ့အရန်ကို perfect ဖြစ်လုံးတယ်ဘာမှဗျာပြည့်ပြည့်သားတစ်ခုမှမရှိဘူး keyboard ပိုင်းမှာလည်းပို့ပြီးတော့ရတာကောင်းတယ်အဲ့ပြင်ဒီကောင် speaker ဆိုလဲဗျာဒီကောင် Quad Dolby Atmos speaker တွေသုံးပေးထားတယ်ဒီ port တွေကဆက်ဗျာဒီ Turner port တွေကို support လုပ်တယ်ပြီးတော့ performance ပိုင်းမှာဆိုလဲခုနက Vivo S14 ထက်ပိုကောင်းတဲ့ Intel ရဲ့ဗျာဒီ Core Ultra Series 3 Ultra 9 processor သုံးပေးထားတယ်ဆိုတော့ Vivo လိုမျိုးဗျာ Ultra 5တွေ Ultra 7တွေမဟုတ်ဘူးပို့ပြီးတော့ performance ကျန်တဲ့ Core Ultra 9ကိုသုံးထားတယ်ဒီလိုမျိုးဗျာ Panther Lake processor တွေသုံးထားတဲ့အတွက်ကြောင့်ရင်ထက်ဆိုင် battery efficiency ပိုကောင်းလာမယ် performance ပိုကောင်းတယ်ပြီးတော့ battery life ကလည်းဗျာဒီ ZenBook S14 မှာရင်ထက်တိတာပိုပြီးတော့ကောင်းမယ် Okay ဆိုတော့အခုကျွန်တော်ပြောရရင်ဗျာ Vivo S14 ရဲ့ ZenBook S14 ရဲ့ laptop တွေကိုကျွန်တော်သိချင်တာshare ဆိုလဲကျွန်တော် group ရဲ့ comment မှာမေးလို့ရတယ်ကျွန်တော်တော့ဗျာဒီ laptop တွေကမြန်မာနိုင်ငံမှာမကြခင်မိတ်ဆက်တော့မှာဆိုတော့ laptop တွေဝယ်ဖို့စိတ်ကူးနေရဆိုရင်ဒီ laptop တွေကိုစောင့်ကြည့်တယ်လို့တော့ကျွန်တော်မြင်တယ်